အလာမင်္ဂလာပါအလုံးမမောအောက်ကနားထောင်ပါမယ်ဟုတ်ကဲ့ပါနွေနားဆောင်မယ်နော်လဲဆိုလို့ဆောင်ဆောင်နေလဲလို့ဒီနေ့ဒီနေ့နေ့ဖမဲ့လို့ဆိုတာစိတ်ဝင်စားဖို့ကောင်းဟောညီမလေးတော်မတည့်အောင်ကြာပြီနေကောင်းလားညီမလေးမတ်တော်ဘယ်သူလဲလို့မတ်တော်လဲဆန်ညီမလေးတော်တော့ဘူးမသိပဲနဲ့ဘာလို့ပါလေလူတွေမှာတော့လည်းမသိရချင်တော့မသိရကြတော့လူတွေမှာဆိုတာကတော့ကနေရှာမကောင်းလိုက်မအားလိုက်နဲ့ဒီဒီနေ့လေလေအမကနားထောင်နေသူအနေနဲ့ပဲနေလိုက်မယ်လीเนาะဟွာဖြစ်လို့လူနာလူနာစောင့်နေရတာမဟုတ်လို့ဟုတ်ကဲ့ပါလေစလီဘတ်ပြရတယ်အားတော့ဟုတ်ဟုတ်ရအမအောက်ပြန်ချပြီးလိုက်ပြီနော်အောက်ဘလိုပြန်ဆင်းရလဲမသိဘူးအောက်ပြန်ချပြီးလိုက်ကိုကို move to audio လို့ရမယ်ကိုကို move to move to အဟုတ်ဟုတ်ဟုတ်ကိုကိုလောက်လို့ရရင်လောက်လိုက်လောက်လိုက်မယ်နော်ဟုတ်ဟုတ်ဘိုင်ဘိုင်နော်နားထောင်နေမယ်ဟုတ်အားလုံးပါတယ်မာတော့လည်းနေတော့ဆိုတာပဲပြောပါလားဟုတ်တယ်ဟုတ်တယ်ကိုရန်ဆောပါဘယ်ကရန်ဆောမှာတော့ဘယ်ကရန်ဆောမှာတော့နေပဲမဆောဘူးဆောဘူးဒီစနားထောင်လို့ပဲလုပ်လို့ရလားဒီစနားထောင်လို့ပဲလုပ်လို့ရလမ်းကပြန်နေအောင်ဟုတ်တယ်ဟိုခေစကူရောက်သွားရလားဟလားဟုတ်မှရောက်သွားရင်မှဟာဘယ်လိုဖြစ်တော့လူတိုင်းလွတ်လွာဘယ်လိုဖြစ်လို့အောက်မှာပဲနေကြမယ်ပြောနေကြတော့ဒီနေ့ရတယ်ဟုတ်ကဲ့ဒီကောင်ကအောက်မှာနေလို့ရလားမရဘူးကွာမရဘူးကွာဟုတ်ရအောင်ပါဘာလို့လဲတို့အဲ့ဒါကျွဲအတန်နားထောင်ကြလို့လားလေမသူပြောနိုင်တာကနားထောင်ကြလို့လာတာပါဩလားကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တကူတကရောက်လာတာခဏဆောင်မယ်နော်ဒီနေ့ဖတ်မဲ့ဝတ္ထုတော်လေးကသူကမင်းကတော်ဝတ္ထုပေါ့နော်မင်းကတော်ကလည်းဆိုကြာဘူးနာဝရှိတဲ့ဝတ္ထုတော်လေးတော့ထင်ပါတယ်ကိုရောတော့မဖတ်သေးပြန်မဖတ်သေးဘူးပေါ့နော်မင်းကတော့ဆေးထဲမှာပါလားကိုရဲမှာပါလားမမေရော PDF စာမျက်နှာကကြာတော့148မှာရှိပြီးတော့စာအုပ်ရဲ့စာမျက်နှာကကြာတော့142မှာရှိရယ်ပေါ့141 interesting 148မှာရှိပါတယ်လို့140ပေါ့နော်PDF ရဲ့စာမျက်နှာက148စာအုပ်ရဲ့စာမျက်နှာက140ပါလို့เนาะဒီနေ့ဖတ်မယ့်ဝတ္ထုတော်လေးကချွေမင်္ဂလာပါပါ9000မှာပါတယ်လို့ထင်တယ်တဲ့မတ်တော်အဲ့ဒီမင်္ဂတော်ဝတ္ထုကလေဟုတ်ကဲ့ပါခဏဆောင်မယ်เนาะအဲ့ဆိုကိုစားနေတော့ကြားတယ်ဗောနော်ဒီနေ့sorry ပါလို့ဟာလုံနေနေရှုပ်လို့ sorry ရပါတယ်ခဏဆောင်မလေးနောက်တစ်မိနစ်တော့ဆောက်နိုင်မယ်နော်ဆာမျက်နာဘယ်နှမျက်နာမေးသိထားမသိလားဘယ်နှမျက်နာရှိလဲဆိုတော့လေ3 4 5 6 7 8 9 10 11 12 13 13မျက်နာရှိတယ်ဗောနော်ဒီနေ့စာအုပ်လေးကလေတယောက်တစ်မျက်နာစီဖတ်သွားကြမယ်လေပြီးတော့မှတကြောပြန်လဲကြတာဗောနော်အဲ့လိုဆိုတော့လက်စွပ်5မိနစ်လည်းရှိပြီဆိုတော့စရမယ်နော်အောက်ကလူတွေနည်းနည်းဆော့ရောက်တွေနည်းနည်းအားနာလို့နော်အဲ့တော့ LS ကဆက်ပြီးတော့တမျက်နာဖတ်သွားမယ်ပြီးတော့လက်စွပ်တကြောပြန်လဲကြမယ်နော်စာအုပ်စာမျက်နှာလည်းပြန်ပြောမယ်နော်လက်စွပ်ဒီ PDF ရဲ့စာမျက်နှာက148စာအုပ်ရဲ့စာမျက်နှာ140ပါပါလို့โอเคကိုစရမယ်နော် LS အစားโอเคမင်းကတော့ညမေအီမိဘတို့သည်တောသူတောသားများဖြစ်ကြ၏။ဆင်းရဲလဲရှင်ရဲဆင်းရဲရှာကြ၏။ဆင်းရဲကြရှာ၏။ညမေငယ်စဉ်ကပင်အဖသေဆုံးသွား၏။မုတ်ဆိုးမဒေါခင်သည်တမင်းကလေးကိုညှို့ညင်စွာ
မွေးမြူခဲ့ရ၏ညို့မင်တို့မှာတနင်းသာမြို့တောင်ဘက်ငားမိုင်ခန့်အကွာနမောရွာတွင်နတ်မောရွာတွင်အဆွန်အဖျား၌နေကြရ၏ဒေါခင်သည်မိမိ၏တဲအိမ်ကလေးရှိပိုင်းတွင်ဘူးသီးကြော်ကြော်ကအသက်မွေးရ၏ကံအားလျော်စွာဒေါခင်၏ဘူးသီးကြော်မှာတဖြည်းဖြည်းနာမည်ရလာ၍ကြော်နိုင်သမျှကုန်တော်ဟု၏နမောလမ်းမှာလဲလမ်းမော်တော်ကားလမ်းကြားသဖြင့်ဒေါခင်ဤဘူးသီးကြော်ဆိုင်သည်စာတဲစာခန့်တစ်ခုဖြစ်သွားလေ၏ဒေါခင်သည်သူများအမေများထက်သားသမီးကိုလွန်ကဲလွန်ပုံမချစ်သည်ဟုဆိုတော့သည်မိမိမှာညိုညင်စင်းရဲစွာလောက်ကင်စားတောက်ရတော်လဲသမီးကလေးကိုအလौကျန်းကိုမဆိုပြီးတပက်စီလဲမှမလဲခိုင်းရက်ပေးညို့မေမှာကုသိုလ်ထူးထူးဖြစ်၍အတန်ပင်ပုံပန်းရုပ်စင်ချောမော၍ချစ်ခင်နှစ်သက်ဖွယ်ကောင်း၏ကျုပ်သမီးလေးရုပ်မခေဘူးတော့မင်းကတော်ဖြစ်မဲ့သမီးကလေးဟုအိမ်နီးနာချင်းတို့အားပြောလေရှိ၏ရွာဦးကြောင်းဖုံးတော်ကြီးဥကတလာကညွတ်မေ၏ခုနှစ်လရက်တို့ကိုမေ၍ဟဲ့ဒကမာကြီးနှစ်သမီးရာဇဖွားကလေးဟဲ့မင်းကတော်ဖြစ်လိမ့်မယ်ဟုတခါကဥပုပ်ဆောက်သွားရင်ပြောမိရာဒေါခင်သည်မင်းကတော်ယူနေလေ၏လူတွေ့တိုင်းလို့ဒုတွေ့တိုင်းလို့ပြောပြသဖြင့်တချို့ကကောင်းကြီး၏တချို့ကပြုံး၏တချို့ကမဲ့၍မျက်ဆောင်ထိုး၏ဟုတ်ကဲ့ဆက်ဖတ်ပြပါနော်ကဲ့ပါငယ်ငယ်6နှစ်အရွယ်လောက်ကပင်မခိုင်းရက်မစီရက်ဥရွှေလူ၏မြမစာတင်ကျောင်းတွင်ထား၏ခုနှစ်တန်းအောင်သောညွတ်မီသည်နတ်မော်ရွာဥဒတားပိုင်းလူခုံတန်ပိုင်းကခင်ရွှေနှင့်တန်းမြင့်တို့ဟင်းတရာမျိုးအင်္ဂလိပ်ကျောင်းတွင်နေကြသည်ကိုအားကြ၍မိမိလည်းအင်္ဂလိပ်စာသင်ခြင်းသည်ဟုအမိအားပူဇော်လေ၏သမီးယူနေသူဘူးသီးကျော်သည်မုတ်ဆိုးမကြီးမှာမငင်းလဲမငင်းနိုင်မတက်လဲမတက်နိုင်ဖြစ်၍ရင်ထဲ၌ဗလောင်ဆူသွားလေ၏ဟဲသမီးကုနော်အနံတော်တဲ့ငါကျွန်ခံပြီးထားမယ်ဟုစိတ်ပိုင်းဖြစ်လိုက်လေ၏မကြမီပင်အင်္ဒရာမြို့တွင်မျက်မော်လန်းသွားလဲမော်တော်ကားများစိုက်ရာနှင့်အနီးအခန်းချင်းလေးတစ်ခုကိုတလလေးချက်နှင့်ငှား၍အိမ်ထောင်ပြောင်းလေ၏အကြောင်းသိပြီးသောဖောက်တဲ့ကားသမားများ၏ပါဇက်ကြောညာကြောင့်ဒေါခင့်ဘူးသီးကျော်သည်ဒေါခင့်စားလေ၏ထို့ကြောင့်လည်းတမီးငယ်ကိုအင်္ဂလိပ်လေးတန်းကစာယူထားနိုင်နေသည်အင်္ဂလိပ်ကျောင်းသူရှင်ညွတ်မီအပြိုပေါက်ဒီကအမိဟုပင်မှတ်တင်ဟန်မရှိအလုတ်ကျွေးခိုင်းစီဟုမှတ်တင်ဟန်ရှိသည်ငယ်စဉ်ကစာယူအမိဖြစ်သူကငေါ့ရီမှမပြောဘူးမဆိုဘူးလေသဖြင့်ကျောင်းရွံ့ရူတရားမှမသိဖြစ်နေလေ၏ဘုဆာအတုံးဆွေး၌အတန်လောမာသောမင်းကလေးဖြစ်၏ကားတရံမမိလိုသလောက်ပစံတောင်း၍မရလေမိမိဤလောက်ငယ်သားတို့အောင်ငေါ့ချိန်မောင်းချင်းကိုပင်ပြုထိုအခါအမိမှာတစုံတရာပြန်မပြောဝော့တချောင်းချောင်းတွင်ကြောင်းချောင်းတွင်ကုတ်၍နေရရှာ၏ကုတ်နေုံနှင့်မပြီးသေးလိုသောပစံကိုချင်းငါပောင်းနှံ၍ပင်ဖြစ်စေရှာပြရချည်သည်โอเคဆက်ဖတ်ပြပါနော်โอเคတဖြည်းဖြည်းအတန်းကကြီးလာလေဇရိတ်ကြီးလေဖြစ်ရကဘူသီးကျော်နှင့်လုပ်ငန်းနှင့်မလုံမလောက်ဖြစ်လာလေ၏ထိုအခါဒေါခင်မှာမကြံတက်ပြီဖြစ်၍အထက်တန်းပိုင်းတစ်ခု၌အပြည့်လဲချမ်းတိုက်အဝတ်လျှော်အစေခံအလုပ်ကိုမွန်းတဲကနေညနေဆောင်ထိလုပ်ရရှာလေ၏ဤလုပ်ကိုသမီးသည်လင်ရှက်မီဂုံပြက်မီကိုဆို၍ဖွင့်မပြောဘဲစိတ်လိတ်ဆိုင်၌ဆေးဆုပ်လုပ်ရသည်ဟုလိန်ပြောထား၏ဤတို့လင်နနက်တွင်ဘူးသီးကျော်မွန်းတိန်သောအစေခံလုပ်ခတ်နှုတ်နှုတ်နေထားဖြင့်ဒီဘရားလောင်းသမီးတစ်ပါးကိုစူးစမ်း၍အင်္ဂလိပ်စာသင်စေလေတည်းညို့မေဆယ်တန်းအောင်လျင်ကံအားလျော်စွာဟင်းတရစာလိုက်ကြီးတွင်စည်ရဲမကလေးအလုပ်ကိုရ၏မိမိနေအိမ်ခန်းမှယုံကြည်လန်းဖြင့်ဖြတ်၍စာလိုက်တို့နေစဉ်သွားရ၏ညို့မေမှငိုကတနာကမာအဝတ်အစားကခစ်ဆန်းဟန်ကလေးပန်ကလေးကလည်းလှုပ်တက်ခတ်ဖြတ်ဖြတ်ခတ်ဆော့ဆော့အတော်ကိုလူကြည့်ခံသောတငယ်မှဖြစ်လေ၏ထိုတငယ်မှနေစဉ်သွားရသောယုံကြည်လန်းတွင်အခန်းသာမြို့ပေါက်ဆလူလှလှဘရွှေသည်နေလေ၏ဟုတတအကြာမီပင်ထိုလူလှနှင့်မိမချောသဘောချင်းတွေ့ထီသည်ဖြင့်ကြိုက်မိကြလေ၏ဟုတ်ကဲ့ဆက်ဖတ်ပြပါမယ်မညုံမီရေမညုံမီတို့အိမ်ကိုတခါလောက်လာလေပြရစေဟုမျိုးမင်းသည်မကြပြောလေရှိသို့ပြောသောအခါတော့၌ညုံမီမှာအသက်ရှူကြရေးသွားတတ်၏
ငါကချိုးဤဖလိုက်ဝိစာတောက်ပြောင်ဤငှိစာတဲ့ဤဆေးမကြီးလေးဟိုဤမြို့အုံမင်းဒီငှိုင်းတော့လာခဲ့တော့အခြေဆုံးလို့တော့မလှမပအခန်းငယ်ကိုတွေ့ရလက်ချက်ထောထက်ငါမိကအမိဟုပဲမပြောဝင်လောက်အောင်စုတ်ချိုက်ရှုပ်ဖို့ကောင်းဤဘုဒ္ဓကျော်ရရဲ့အုံးမေးပေးရေးစီမရှိတော့ခေါင်းစုပ်ပွားရပ်စုပ်ပြတ်တော့ဝိစာဇန်နန်တော့ရုပ်လက္ခဏာအိုဘယ်နေရာမှာရရှိမရှိဒီတူအမအနိဋ္ဌာယုံကြီးကိုမြင်
ကိုကိုကလည်းလူတွေတိမှဆိုလိုပါမလာပါနဲ့အောင်ဒါချင်းကြတော့ကျမလာခေါ်မယ်ဟုအသေးသေးလှည့်စားရတဲ့နေမနေနိုင်တော့မျိုးအုပ်ဒီကတချော်နဲ့စုံစမ်းရညမေနေရာကိုတည်တော့အခါဒညနေ၌အတင်းသွားနေညမေဒီအာအတင်းကပြလောင်ခက်၍အမိကိုကပြကရာလက်ကုပ်ပြီးမိဖို့ချောင်းနဲ့မြ мян သွားနေပါဟုမောင်းထောက်လိုက်လေအမေကြီးတဲ့ဘာမသိညာမသိနဲ့ကပြကတိပြေးဝင်သွားရရှာလေကိုကိုကလည်းမလာပါနဲ့ဆိုတာလူတွေတိကုန်ရင်ဟိုတိတိဘာဖြစ်တယ်လဲကျမအရင်ဟိုဥယျာဉ်ထဲမှာတိုက်ခတ်တိုက်ငားနေတယ်အခုဒီခန့်ရတော့အရင်စေတန်းဆောင်မွေးနီးတုန်းကထောင်ကြကြတိတ်ဆိတ်တဲ့နေရာမှာတယောက်သေးစကြည့်ချင်လို့ဒီခန့်လေးကိုခဏငှားပြီးနေတယ်ဆောင်မွေးအောင်လာနဲ့ဒီခန့်လေးကအချိုးပေးတယ်ဆိုပြီးမလွတ်ရဘူးစသည်ဖြင့်သူဟာသူမလုံရပလီနေဤဟုတ်ဆက်ဖတ်ပြပါနော်ကဲပါဤအတွင်းရိတ်မတိတတ်သောအမဲဦးသည်မီးဖိုဝါကနေ၍တမိဧည့်သည်ကိုလည်းပြေးတိုက်အောင်မလားလောကုချော်လိုက်လေ၏ညွမေသည်အမေကြီးအပြင်သို့မထွက်လာစေခြင်းသည်နှင့်အင်းရင်ရိုးတဲလိုက်စမ်းပါဟုအမိန်ပေးလိုက်လေ၏ဩဒါကမညွမေရဲ့အမေလားမဟုတ်ပါဘူးအစီခံပါငယ်ကလေးကကြည့်ရှုလာခဲ့ရလို့ကျမကိုတမီးလို့ခေါ်လာပါဟုဇွနေ၍ပြောလိုက်လေ၏ဩအစီခံမကြီးနဲ့နှစ်ယောက်တည်းနေသလားအင်းဟုတ်တယ်ကိုင်းပြာရင်ရိုးတွေဘာတွေလုံးမနေပါနဲ့ကိုကိုအိမ်ကိုလိုက်ခဲ့ပါကိုကြမတောက်ကြစားကြတာပေါ့ဟာချစ်ဆရာကြီးမလိုက်ချင်ဘူးဟုမူလိုက်၏ဟိုဘာချစ်ဆရာလဲလာပါဆို၍ပါအောင်ခေါ်ခဲ့လေ၏ညွမေဤတိုက်တွန်းချက်အရာနီးစပ်သောမိတ်ဆွေများလေးများလောက်နှင့်သာဘာရွှေဤအိမ်တွင်လက်ဖက်ရည်ပွဲတိုက်ကြွေးမင်္ဂလာဆောင်ကိစ္စကိုပြီးစေ၏ထိုမင်္ဂလာပွဲကိုညွမေဤအမေကြားယုံသာကြားလိုက်ရ၍မတွားရမတွေ့ရမမြင်ရရှာလေထိုသည့်နောက်ညွမေသည်မြို့အိမ်သို့မျိုးဥကတော်အထက်တန်းစားမိမအဖြစ်တွားရောက်နေ၏မိခင်ကိုကနေရင်အခန်းမှာပင်ဖြစ်တလို့ထားခဲ့လေ၏အခုလိုက်လုံးဖြစ်သေးဘူးအမေရဲ့နောက်တော့ကျမကြည့်ပြီးစီစဉ်ပါဦးမယ်ဟုလောကုတ်လှုပ်သွားတော်ဟု၏ဟုတ်ကဲ့ဆက်ပြီးပါအောင်ခင်ဗျာဟုတ်ကဲ့ပါငါတမင်းကလေးမင်းကတော့ဖြစ်ပြီးဖြစ်တလို့နေပါစေထိုင်တော့ဖြစ်နေနဲ့အဲ့လားဆရာအတန်ဟိုဖြစ်နေနော်အဲ့လားအတန်ကပြတ်တောင်းဖြစ်နေဟာ let's wifi ရေစနာတက်နေအားအိမ်မှာနားရနော်နေရာကြောင်းပြီးပြန်ပြောကြည့်အခုအဆင်ပြေလားအခုကြောင်းနေလား okay အခုဖတ်မယ်နော်ပြန်ဆမယ်နော်ထိုလောကုတ်ကိုပင်အမတန်ကျေးဇူးပေးဟုယူဆကငါသမီးကလေးမင်းကတော်ဖြစ်ပြီးသူကြိုက်တယ်လို့နေပေးစေသူချမ်းသာရင်ပြီးရောဟုကျေနပ်၍နေလေ၏ညွမေကထိုဘူးသီးကျော်မတော်၍မို့ညွအုပ်မင်းနှာခေါင်းသို့ရောက်ရှိ၍ညွမေ၏အမေမန်းတိသွားလျင်ကခက်ရချေရဲ့ဟုတမျိုးပူမိ၏တနေ့သား၌ညွမေသည်လာခဲ့၍အမေရဲ့ဒီဘူးသီးကျော်အလုပ်ကိုမလုပ်ပါနဲ့လူကြားလို့မှမကောင်းပါဘူးအမေကဖြစ်ချင်းတိုင်းဖြစ်နေသမီးကမင်းကတော်အထက်တန်းစားဘဲနဲ့လုပ်မလဲဟုမိတွန်းနေလေသည်နို့သမီးနဲ့အတူလဲမနေရစားဖို့တောက်ဖို့လည်းဘယ်ကမှမရငါဘယ်နဲ့လုပ်နေရမလဲဒါကတော့ဖြစ်တယ်လို့တော်တယ်လို့ပေါ့ပြီးတော့လဲဟိုကမျိုးအုံမင်းတည်သွားရင်ဆိုရင်စကားကိုရထလိုက်ဤထို့အခါအမေကြီးညွမင်းဤမျက်နာကိုအကြာကြီးဆိုက်ကြည့်နေဤတခါမှဤမျက်လောက်ကြာကြာမကြည့်ဘူးချင်းမျက်လုံးများဆိုလိုက်အေးအေးသမီးပြန်တော့အမေတော်တယ်လို့ကြည့်နေမယ်ဟုဆိုရင်မျက်နာလွှဲလိုက်သည်ညွမေသည်ခြေလေးလေးဖြည့်ပြန်ခဲ့ရာလမ်းတွင်ငါလောက်တာတော်မတော်ရဲ့လားအိုးဒီလိုမှမဟုတ်ရင်လေငါအထက်တန်းစားမိမအဖြစ်ကရှောမှာပဲဟုကိုတရားကိုစီစဉ်ရေးပြန်ခဲ့ဤဆက်ပါပါနော်ဟဲ့မိဘရေဆက်ပါလို့စင်ပြေလားလေးဟုတ်ရရတယ်လေးရဲ့အကြရယ်ငါအမေဘယ်လိုများနေသေးသလဲငါပြစ်ထားလို့ကောင်းမယ်မထင်ပါဘူးလေ
Dwee dho dhdi ya ga dhu khan pa dhu piyan la li. Khan na ka li se ta di gu dhu ya yi. Dung ji dho. Khan nai piyao ni di gu dhu ya yi. Thay khan na shi dho yi. Thu khan na nai gan ni dho khan ma. Hi thang ka la. Na sa ya di po pao la yi. He. Kama li. Kala ma li. Kama li ni ya mi li. Puti li ho. Jang li go li. Dwa bi. Nga go li sa ta dhku pe wa ye. นี่ลายเปโลเปียวว่าย่อซูပြီးတော့စကူညင်းညင်းနဲ့စာကလေးကိုအခောက်လိုက်ပေးလိုက်မြို့မေဒီရင်တထိတ်တဲ့နဲ့တကားကိုမြည်၍စာကိုဖတ်ကြည့်လိုက်စာမှာစကူညင်းညင်းအစုတ်တစ်ခုရေးထားဤအမေကြီးမှာမြို့မေကဲ့သို့ထက်တန်းစားပညာတတ်မဟုတ်ချေတပ်ပုံမှာစာ၍အမားမအချွတ်ချွတ်နဲ့ဖြစ်တတ်သမျှရေးခဲ့သောစာဖြစ်ဤထို့စာမှာနောင်ခနိုင်မြို့အုပ်လက်သို့ရောက်ရှိသိသိထားရမှာကျွန်တော်မြေတွေ့ရှိခဲ့ရ၍တပ်ပု
Okay. Yomedi, papido, tanja, nine lee. Nasea, meji beruma pitoile. Pudili, menega pitoile. Naguli, sapwe toroli, messite, mari, bani, miagi larishide. And nobody pitile, yam pitla. Yomedi, bama piama piobe, nasiago, saicini. Galaga, say you. Nele, gabala gongong shide. Pudi mali, gabala gongong shiu. Hotayenele, budi canam sau, banilem sau. Na mire, budi nin canam sau, bapedre, na mire, budi piore, piare. Budi le say miagi magamu shite, who she tangaladi, paute chani le eat. Todo, mabigala, bigala ne, piota the miatin, pione digu, nyumi, jaya doca. Like lele, nonda jizwa jai. Ayuas and garbin, sayu. Pemen singers wapin, lojue, mumukedo, a me is a landy, poye laga, yenna ni mian liet, ye ye leke e. Mimi dibin, tetanza me malo. Mimi gimbin, tetanza me malo, who twitter some chenna le e. Hekamali, ni le piarala, yenna ni le, pani le la re shide. Nino papia jadle, nali say bongima kamu shide, who galavin senya dwali. Do bama mache baugue. Your present matuarome so ye took it. Nasayadi, Masego, chee like. You may twire go, lanchi like me, janye nili dri. Okay, so baby bonk me. You may di, lindy mule are long salay, pure be, mimi, my mother meow, when chat on money. Pinada pido mule di, mao di, man will yell as indeed, ming lad of baby. Along Jane went darling. And Jamie Ben, you may your mule bar, mother got a seeping. You may roll near him, no more yado, like a giant. Day in so lady, Jodo Jane, took them the Sabian kiddo, they say they are she. When do I jado a car, Nipia so boring, but let him little, Maji or Dreali. You may the tail and dog are, then my shiba day, the hook, King of San Yajia, a damn new mule she did down Dreai. A true guard told Bella in purple, then a pepin. So kind tato a yard go, drija yai. To a yaga, no me, yet chop, pee, totally tongues and die. What chan to children? Can ye pin, ye met tato, ye chop pili. The great tongue and chalsa she cook, yado lazan, the yenny. Chop. On thug janny, yanny. Nana ye chin, ye na doma. Utay tay, madame king, pot then Cindy. And you may sada at that day and say she's a dog who hit her lady. You may be a may who dies on Nulia, a danger ma, the long point lie, chinny dog than be. Oh, the mean you may laugh who may be young beauty. The pen may not know die, may me a jala. The mean learning mamma nay know who pure be now. Ningaro may yada or Macansaro way. Putty jodi, sick and one away. Ipoa was setting you think dolly the tea. Help, sir, everybody know. You may ma, Mimi might be a dread. Now that Jizwa yale, Yazwa puzuli. Puzu chima, you you maho, a do ne suya e. A do male, a do you maho, Nata do ne pee. Since it doga, you may go the Nazia gondo e. Down let him hacha duya e. But ama, Mimi di moha Jizwa, Poland the pit, Gongo, Malay the pit, a me yango, a sega who be now,
Mimi Madigo, Mianzabu, say e don't loach him, pilla lady. Dudia, a meat to be now, be target or sago, payalin doga, Mimi a magi majang, dejazo, tishi, a true don't loach chaga, a me jesu, nita, go no, bola ye, a tatanza, mema mugo, some pian lady. Dadia, Mikindi, go say napa, no joy, Majama ma de outer, but like lay. Ding as all sonnage, Mimi e yacho zadago, Yinque night ding ye, Papa tadigo, do me ya do a car night, U a de Biambian ye, dwale ye. Sadota, Mikingo, Jesu Masala yabe, de biao dodo a car night, a ugly pit dwale di. Yesama, Mimi go rhyme, the meagle and we paddle a car night pee. Piat can letter, as a joe bibi, as a daddy, de what I eat a janya, becher a ya, Tinango, lu you deep ye, say chaya on who. Camilo, Bambi Dara Mingigo, Long a night, a sang at Tabili, Chief Wago, Darkway, Salu, me can you, that's a lady. Okay, so go. Okay, but let's follow me now. Minti Naya Santi, Ne, Machimena, Toyari, Azataradi, Toto Camilo, Naya Santa, Matia, me, Mimi Night, Tado, Ultra. Darago, we fought one in lady go di yay. To da night teaching thee. You drink chinsy do say ye nit da do hui. Ido go line we pama a party da go me matita. Dishi doka. Nai a pale. Nago ido chill a damn ho di yaga. Medo a mimi e camero le mimigo. Ido bench about the la ho mimian lady. Toka medo ha. Het me might me yo. Ni ichitinga a du ba a boyan la pi. Ni pa ta adom nidaga, tutu chuchon no yu pi. Dingo nga dre shi doka, minji e, laya la mountuigo. Kai pao yi, tau lo do, chin chin pitigo. Dinkamero di, ye yo pao yi, da yi. Benya shi doga, to da pa do, minji go, egan taladan, who namai pa doja. A pa da da mugo, mumwe lo yi, gongwango, chemi shia. The Camerodi, a crema baby, Gido a car, Nago, Dello, da bazi. Nata in the Nago, Namio, Mia bazido, Machapa, Lin, who a carca down man, we thin loop chilla yach in pee, thin loop chilla yach in pee. Quala do asa, a eight, a jet, jella on dingo chee, Goro dine, cheap bow pipe way you need the mia e. The car night, thin la mare, Kuna, Paula ya, Pica la digo. The Camaro can drink pig, no ye beagle, so you, new lady. Emia, chicken, you yazwa, the pakingo. Then die ya dima, then tap my may, yo madu, dogarin. Mashi be the gar who shy eating a no yoga. Job ya like lady. Savavana. Keva. Draw a car, sad daddy, go to it. Die a chinney, send you ye. Camaro are the now so mad laga. Look, Camero was Lucy, a maybe, Lun Lady, who shall jamma. You show me a now Nazi's a ya lady. You could know me, Malay, we me can eat. Jesus me dago. Then a day, a day, a day, dishy near, Mimi go right, the medium we ma, a me in the daddy, that a me or night. Yimia me bo, needle she jump. Could we let you dishy ya dog car? Don't do you do, you mamma pay on the meta, Jano eat. Mimi di, dinya. Then, damn your care to pay it. Pay the yarny pay billy. A me eat gong jesu go say you. Then I know me pit, too late or eat. Dana di la sado. A good do, but Dana di la sado good do. Do you eat? Amigo, Yizuga, a meadan we eat. A me dress so eat that the le good do gamumia pew eat. Mingaro, Damania gedo. Pay I langaza. Dowsa, Bioshinian Sadi Dogo, a chain of Pilme, Alba Alodogo, Lodishi, Tatamiroga, Gonza, Majimishu, Pitado, Mibaru. Go Jati Dreamyali, Saya Tatamiro, Dea Hobbio Jim Pilaga, a chonea night, Anna the Bobby Chain Chow Ilaga, Chishu Puzuzi. Dami Mishi, Sayan Ramado, Luji to Giro Gole, Dreamy, Mimita Nightamia, Chishu Puzuzi, Lu Oyo Nyagoga, Yea Yo Yo, Lulishi. Okay. Tamie Shimishi. Then I say Joe.
Yaujaji, Mimaji Dogo, to the pin, say and one bar to Dogo. She ye, Labi Lagwe, Nero night, pay call you, Jimmy Bacon Lishi. Mingro Miani, Ninga Yue, Mima Dogo, Machamacha, Lepeye, Thou Pay You, Tatanza, Mima Diago, Hopio Lishia, Mimi Kore, Pepego, Topo, Pialishi. The car night, Janodi, Golly Jondrin, Johnny Pep, Pepudo, Emu, Gobashi Tandu, Letoya. The can night took her, pure honey than Charlie Sonsaya. Oh, me and Ami Macha, Mati de Bego. Tatanza, me matia, imitan a whole county. Merely not on the bala. Hey, menu me, Dimagwe, nothing is in the yaw yawlari. Mintia najin lode. Dugole hobau, she more pure suga, genuku, sweco, dali. The yaw so night, genoti, da du in a chachai, call you. Go bashri near Piantai Mido a car, go bashri di. Mingaro do sa, Masaya, Taziago, Suzon Date. Eho, menu me, amiga. Nasiaga de Saint Picade Sago, not paint tare. Meme judabido, jo, who so ye, the dad kuma, tope like party. To saga, Samina de Alisa Chowdrin, Piagedo, Dapon, Pipa, lady. Okay, the bike, yeah. Okay, ba. And you know, I dub only jilly me, I quite the chatty jilly me, the lala, don't know, jilly me, the canala yayo. ก็ดูเลยว่านี่เอาเด้อเออพับบูจูซาดิเปิ้ลมาเซ็นเนี่ยเหรอโหดเนาะเฮาเด้กูบ่มีอ่ะเราเจ้าบ่มีอ่ะอันนั้นสุชนานี่อันนั้นอีน้อเจ้าน้องอ่ะพัดไล่ไปเลยสุบิ๊อเฮาเด้เฮาเด้อันนั้นสุชนาน่ะเจ้าน้องอ่ะพัดไล่ไปเลยไม่สาวนะเสียอะไรเนี่ยนะก็ได้ๆว่าไอ้กล่องบ้าเลยเฮ้คํามาเลยเนี่ยไม่พูดดิเลย ป๊าปี้โหติเลยแกเจ้าบ่รอกาวเนาะเนี่ยพ่อมาเนาะลวยไปไล่มาผิดต่อมั้ยนี่ไล่ปุ้ยลูกเปียวตัวเลยย่อแล้วสินี่คนน่ะจะติดไม่กาวเนเน่ปูว่าผิดต่อเลยเนเน่ติๆๆไปแล้วตันนี่ตัวนี่เนเน่ตามมันมาเลยจูเปียวเลยอินเทอร์เน็ตตะตันตันเนาะไอ้มาทีนี้เอาผัดออกมาตะเกยๆเจ้าน้องอ่ะหาเลยปูเปียวตรีอ่ะแล้วเจ้าน้องอ่ะเลยเอางาตาเจ้าน่ะผัดปูเลยสวยติวินล่ะ ตัวตัวใส่ผีได้ปုံนั้นမျိုးเปาะတယ်เนาะအဲ့လိုမျိုးလားအဲ့လိုမျိုးယူဆလို့ရမယ်ထင်တာဒီညမှာလေးစိတ်ထဲမှာအဲ့ဒါဆင်ကောင်းတယ်လို့ကောင်းတယ်လို့မခံသားနေရသူပြန်လောက်ကောင်းတာသူပြန်လောက်ပေးနေပြီပဲလေစိတ်ထဲမှာဟုတ်တယ်တမျိုးကြီးဖြစ်နေတော့ပြန်ပြီးတော့ဖြီးဒါလည်းပုံစံမျိုးလဲပေါက်တယ်မနော်အဲ့လိုပုံစံအင်းတัวတို့ใส่ผีได้ปုံนั้นမျိုးเปาะတယ်เนาะတမျိုးမတိမကြိုက်ခံသားလိုက်ရ
别走嘛！那是呀，那是呀，老婆。对的嘛，那阿爷把伊来是吧？那是呀，漂亮哈的。不滴，我把你。你那穿的那个来吧，姑娘。那没有，妈妈。就哈里那么的。不滴啊，这都有漂亮片面的那呗。蚂蚁，蚂蚁那么的不滴啊的。啊，等个今天要写啊，都闹闹的啊，滴滴都过来，都哇的啊，你妈的啊，那个。Pani pani aja roti barai ji bono, yang ye cai le pani de cai ni le baru. Kana le masau pani le masau tu, thamie le masau bono kana tu, thamie masau pani aja ro ji bono ji matau pu, piansha ni bayau doa ni mati. Okay, kabala kong kong si, kabala aja dulu pun memang malu korai sekarang. Wu kong sala bono kong kong si. Budi macam lor, wakang salah kangkang mesti ule. Hote yang ni aga, tapi ni masau, si le masau ule. Tapi le solo piar le, si mnyai macam mesti alah. Jangan lor, apa no, aje ni mah le tarik apa no, ya cium tu, sata lu dia mana. Alai, jaza puah lu dia mana. Alai cabu apa? Mahabau tau ni hari le, dia mana. Yacho, Yacho Suraja, or a
အများဖြင့်ဒီထည့်ရွက်မှာအရေးလေးရှိတာပေါ့နော်ကညင်နေကြီးရကညင်ကကြတန်းတန်းအဲ့လိုနေလောက်ထားတဲ့ဟာလေးပဲမင်းတို့တို့ပြီးတော့အဲ့ဒီထိုင်းရွက်မှာရေးတဲ့ဟာမျိုးအဲ့လိုရှေ့အရင်နေဘက်တွေတောဘက်တွေမှာအဲ့ဒါအမြဲတမ်းလောက်တယ်ပေါ့နော်ဆိုနောက်ပိုင်းခေတ်ကျတော့အဲ့ဒီဟာတွေကစက်ကူမှာရေးတယ်စက်ကူမှာရေးရဟိုမှတ်မိတယ်ငငယ်ကအဲ့ဒီဇာတာကိုဟိုကွန်ပျူတာနဲ့စပြီးတော့လောက်တာဟိုမှာ16လမ်းကအဲ့တငယ်ချင်းပဲအဲ့တယောက်ကတငယ်ချင်းရဲ့အဖေပေါ့နော်16လမ်းမှာအဲ့ကွန်ပျူတာသင်တန်းစဖွင့်တာရှိတယ်သူတို့ဟိုခေဦးဝမ်းကမြန်မာပြည်မှာကွန်ပျူတာတွေပါစပြီးတော့ပါပြ KMD တို့ပါအောင်နေခေပြိုင်လို့မျိုးသွား soft guy ဆိုတာမသိအတကူရှိတယ်16လမ်းအောက်လမ်းမှာအဲ့မှာဇာတာလောက်တယ်ဆိုလို့ဇာတာကိုအဲ့ဒါအဲ့ soft copy နဲ့အဲရှိတယ်အဲ့ဒါလေးတကူမှတ်မိတယ်အများအပြားတော့ဇာတာတို့ပါလို့ရက်ချုံနဲ့လောက်တာပေါ့နော်အဲ့ထက်ရွက်မှာမှာအဲ့လိုပြည့်စက်လက်ကထက်ရွက်ကိုယူတာမဟုတ်အဲ့လိုမျိုးကိုယ်ကိုညှို့ပြီးတော့ပေါ်ထောင်နေတဲ့ထက်ရွက်ကိုမှယူပြီးတော့အဲ့ဟိုအနေကြီးတာအဲ့ဒါလေးတွေကဟိုကလေးမွေးတိုင်းမှာဒီမွေးတဲ့အချိန်မွေးတဲ့နေရာမွေးတဲ့အချိန်တိုင်းအတိအကျအပေါ်ကနက်ခတ်ကိုဟိုဘယ်လိုပြောမလဲ summarize လုပ်ထားတဲ့သဘောမျိုးပဲစာထားကြတော့လေအဲ့ဒါကိုတွက်ပြီးတော့မှအတိပတိဘွာလာအထွန်းဘွာလာရာဇဘွာလာပုတိဘွာလာပင်ကဘွာလာအဲ့လိုခုနှစ်မျိုးရှိရဲ့နော်ไอ้ห่าวตุ๊ตั่วตาไอ้แย่ชุบปอเนาะซาตาปอซาตาไอ้แย่ชุบปอมายีเลยอะห่านี่ตุ๊อะห่านี่อ่ะลงว่าอถุอเมียเป๋อเนาะกะเลเตียวม้วยบีสวยไอ้หลูเตียวเยแกนซาตาโกดีก็ณีบีรอโหโปรเจกต์ลงอยู่เลยปอเนาะสู่ราดิดีเฉยมาชื่อณีเลยก้องเงินมาชื่อณีนักขัดดิอกုံลงซัมไรซ์ออกดาผิดแต่ด้วยจอมรดิหลูเนี่ย specific ติดเด้ปอเนาะสู่ราดิดาก็อยู่วาระบายังโห specific ติดเด้ปอအဲ့ဒါပေါ်မူတည်ပြီးတော့မှာဘယ်အချိန်ဘယ်နေရာမှာဘယ်နက်ခတ်ဖြစ်လို့ရှင်ရင်သူမွေးတဲ့နက်ခတ်နဲ့ပြန်ပြီးတော့ရှင်ထိုးကြည့်လိုက်လို့ရှင်ဒီလူကအဲပညာရေးဘက်မှာဘယ်လိုနေမလဲကျန်းမာရေးဘက်မှာဘယ်လိုနေမလဲအဲ့လိုမျိုးပြန်ပြီးတော့ဟို project လုပ်ယူလို့ရတယ်ပေါ့နော်အဲအများကြီးပဲရှုပ်တွေရှိတယ်အဲ့ဒါဦးလေးတယောက်ဟွာဖြစ်တယ်ဖတ်တတ်တယ်အဲ့ရပြီအဲ့တခုခုဆိုလို့ရှင်အဲ့ဒါသူပြောတယ်ဖတ်တတ်တယ်ပေါ့နော်အဲ့လိုပါလေးရှိတယ်။ဟိုလက္ခဏာထက်တော့ပို့ပြီးတော့ဟိုဘယ်လိုပြောမလဲအများကြီး specific ဖြစ်တာကိုလက္ခဏာကြတော့အများကြီး common ဖြစ်နိုင်တယ်လေ။အဲ့ argument တစ်ခုကတော့ဒီအချိန်ဒီရက်မှာမွေးတဲ့လူတိုင်းကဒီလိုမျိုးကံကြမ်းမှာပါမှာလားဆိုတော့အဲ့လိုတော့မဟုတ်ဘူးပေါ့နော်။ယုံကြည်ရပေါ့။တည်မလား။အဲ့လောက်ကလေးပါပဲ။အဲ့ရက်ချုပ်တို့ဇာတာတို့နဲ့ပတ်သက်တဲ့ဟိုအချက်ကလေးပေါ့နော်။သူဒီမှာဆိုလို့ရှိရင်လေသူကရာဇာပွားတကယ်လဲမင်းကတော်ဖြစ်လာတယ်ဆိုတော့ဒီမှာအဲ့လိုမျိုးလေးပေါ့နော်ဒီ delay တွေကိုလည်းသူထည့်ရေးသွားတော့တွေ့ရတယ်နောက်ပြီးတော့ဟိုအရင်ဝတ္ထုကအတိုင်းပဲပေါ့နော်ဟိုလူတယောက်မှာကောင်းတဲ့အချက်တွေလည်းရှိတယ်မကောင်းတဲ့အချက်တွေလည်းရှိတယ်ပေါ့ဒီငငယ်ကလေးကဖူးဖူးမှုတ်ခံထားတဲ့လူတယောက်ကဒီလိုမျိုး behavior တွေဖြစ်လာတာဟိုအံ့ဩလို့တော့မရဘူးပေါ့နော်ကမှန်းထားပြီးသားပဲတကယ်တမ်းကျတော့လေဖြစ်လာမယ်ဆိုရဲဟာလေก็ดีโลဖြစ်အောင်လဲသူအမေကဟိုတမင်တက်ကိုလို့စိတ်ကြီးဝင်အောင်အလိုထားထားပြီးရဲ့သဘောမျိုးဖြစ်တာ哦ပြန်ပါဆိုတော့ဒါမဲ့သူ့မှာကောင်းတဲ့စိတ်ကလေးရှိနေတဲ့အတွက်ကြောင့်မလို့အဲဒီပြန်စဉ်းစားမိတယ်အဲလိုသူ့အမေကိုဘူးတိကြောင်မကြော်ပါနဲ့လို့ပြောတဲ့အချိန်မှာသူနည်းနည်းလေးပြန်စဉ်းစားမိတာကိုကြည်ကြည်အားဖြင့်သူ့မှာကောင်းတဲ့စိတ်ကလေးနည်းနည်းလေးရှိနေတယ်ဆိုတော့သိရတယ်ပေါ့နော်နောက်မှနောက်ကျသွားတဲ့အဖြစ်ကတော့တတ်တ်ပေါ့ပြန်ပါအဲ့ဘုံမူတည်ပြီးတော့ redeem လုပ်ဖို့တော့စူးစားပါတယ်ဒါမဲ့အချိန်နှောင်းသွားတယ်ပေါ့နော်အဲ့လိုဇလန်းလေးပါပဲဟုတ်ကဲ့ပါဆက်ပြောအောင်တခြားလူတွေအခုအမြင်မှာသူ့အမေကလည်းအပြစ်မကင်းဘူးလို့ကိုယ်ကမြင်နေပေါ့လို့လားဟုတ်တယ်အပြစ်မကင်းဘူးဆိုတာလေသူ့ရဲ့ဟိုပါပေါ့နော်ဆန္ဒပေါ့တည်မလားသူ့ဆန္ဒကြောင့်ဖြစ်ပေါ်လာတဲ့ဟာတွေပေါ့မျက်စိတစ်စုံထိမကြည့်ပဲနဲ့အဲ့လိုဒီဟာကိုပဲမလေးဘယ်လိုပြောရမလဲအပြစ်တင်ရလဲခက်တော့ခက်ပါတယ်မိဘဖြစ်တာဆိုတော့လေမေတ္တာလွန်ကဲသွားတာပေါ့နော်ကြည်ရတာလေဟုတ်ပါပြီချိုးအပ်ပြပါအောင်ဟာလေအဆက်စစ်နေပေါ့အော်မိဘပြောရသည်အော်မိဘပြောရသည်ဟုတ်တာပဲမိဘခိုင်ချုပ်ကြည့်ပေးမိဘမိဘလည်း skip လုပ်ထားတာ okay sorry okay you can ဟာလေဟိုဟာအင်းမောင်ဟိုဟာကိုတော်နေတော့ပြောလို့မေတ္တာရေလွန်သွားအောင်တင်မှာ excessive love ဖြစ်သွားတာမိဘမေတ္တာပိုရှံသွားတော့လဲဟိုသမီးလေးဆိုသမီးကူတော့အနံ့တော့ဆိုပြီးတော့တက်ရလောက်အောင်ဖြစ်သွားပါတော့ဟိုအဲ့လိုမျိုးငယ်တဲ့ကနေဆိုတော့ဟိုတကယ်လို့ဒါဟိုမိဘမေတ္တာတကယ်လို့မိဘကဒါ
background ก็ simple ဆိုလို့ရှိရင်တော့ဘောနော်ဟိုအကောင်ကျိုးအကောင်ကျိုးဘောနော်အကောင်အကောင်ဆိုအကြောင်းကျိုးနဲ့ဒါတင်ခဲ့မယ်ဆိုလို့ရှိရင်တော့ဒီလောက်ထိကိုရိုင်းလိုက်မယ်လို့မထင်ဘူးဘောနော်အဲ့အဲ့ဝတ္ထုအရင်ထဲကစဖတ်ထဲကအကြောင်းမာထဲကလည်းလို့မျိုးသူ့အမေကိုလည်းသူ့အမေမှာလည်းပြစ်မကင်းလို့စိတ်ထဲမှာထင်တယ်ပြီးတော့သူ့တမီးကလည်းရမ်းမောင်းမာလို့နေဘောနော်အဲ့လိုမျိုးတော့တွေးမြေပြီးတော့ကျတော့လည်းဟို
molly, demla, go me bag, I'm a shiro, a change a ma. Do I be your guapama lubilumia only? Alumule, now nayami bono. Now dazra, Malungima, who pian me or don't tell me accountable. Tiani alumule, yapai. Okay, ba, now dali bono. Go go round and then now nayach in the loch at live bono. Bobby, help Bobby. So let your bong. Hop, Dimali, eh, and 2 year bono. When a gown is singing a solely sickly nebono. Don't do the hardy, the boy, I want to be doing, blue yamne. But if you do my second little she, you mean, bono. And now some tea is no blue yamne too. To low like the hair, to a meal upon my beach, you long like the lome do or do. Maloma lady, they can't touch it, bono. That may do out. ตุบาตุเปลี่ยนปุเปลี่ยนเมโลด้วยได้เฉยมาจ้ะตุอเมียไม่ใช่တော့ปะเนาะอะจังมาโลหลุบยอมเลยตุตุอเมเนียจิเมเซนคุณน่ะน้องอ่ะมันไม่เบลอเปียตะโลเมตุอะตุอเมียเนี่ยมีผ้าบักกะเลยเนเนหล่นเลยปะเนาะว่าสุดที่ฮะตะตะมี้โกดิปิสุปิ้วถองเลยปုံซันปะเนาะตุอ่ะแมงกะโดพี่อ่ะแมงกะตะมี้เนี่ยอะไรยุคเลยอะไรช่อเลยปะเนาะอะหลุปုံซันเนี่ยตุอ่ะปิสุปิ้วถองเลยปုံซันเนเนดูเลยโลเมียนปะเนาะだแมมีบ้านมิตรอ่ะสุดแล้วอ
好，第六把没买的少。OK 吧，你把你打出来，妈的，那么表情我呢 ？OK， 过三来吧，过三也表吧。OK 吧，先把来桌面表皮说，就那阿妈，我不，阿妈我阿哩的，哎，都哎，格拉哩表外是卡不？阿嘞，都谁也不用么高兴呀，都就那哎哪有到，哪有得包价，这卡表来哈造了，就那眼望出来。我话对了哩，啥价哩？调调，我话嘞，哦，玩那话皮就是，你还把玩那了就，俺那也不知道价嘞，就，阿哩么哩，是不？阿哩么下大我咯，起码阿哩呗，谁朋友么讲起嘞，就，没得些表你都落看啥嘞，我咯，那么多少讲表了我哩，是不？大家就喏，对他们好我咯，下大，那比较，第二组亚种嘞，哎，话我不加通的嘞，我到边伢背了么？哦，没有，我住了没有住咯，啊不，起码叫做米巴呢，打的米巴喏，阿里没有拍，那拍龙对吧？哦，边伢北京来的包包，就拿米拿了阿里包，米巴你那来阿里没包喏，打的米有龙珠珠一，不是表么嘞？阿里苗边他没有没老丁的路，打的米你那来阿里包，的米巴不包，哦龙华一点嘛，卡的阿里没哩，边比较没几样，没有没地带打米包喏，所以阿里没有，哦不是么嘞？北京那边喏，哎，叫我们来昨天嘛，提交你嘛，不咯？俺龙嘛，提木土特特米咯，还比如隔离你呢，哦，米巴哦，提木路上么刚出来还没完喏，阿里木阿弟有北京那边，大伯们嘞，不如来点点嘛，然后叫嘞，阿罗不咯？都也话来，叫米木叫么咯？哦，话皮得罗皮大伯哩，说他他话咯，他们提木土里啊刚那边，阿里木比伢比也多，他那都啊都。其他的好了吧？你看啥车不？你目的他比如讲没讲目标，比如讲不是讲么嘞？都啊都等到老百姓的那么咯，就那银行的目的标价的罢了。七大目标，你大是标了，你目的标啊些，隔离有七百七，你们那那是标了，你目就那银行啊，不如直接标啊，加不一标，我嘛不来说，沿路来大目的。มาเล่ายาวกว่าเนาะอะไรแบบนี้อะไรโมงเงี้ยวสูเลยอะไรโมโหกันแต่ดาวเนาะพี่เนาะก็เลี้ยวอย่างตัวกันแต่เดี๋ยวสัวโหบ่โหเป็นแบบนี้ไม่ใช่เราไม่หูกว่าเนาะถ้าก้ามแต่พอเนาะถ้าตัวเราไอ้รูปยาวกว่าเนาะโอ้จริงๆเนาะเลยพอเราพิบาร์เลยแล้วเราเล็กขึ้นมาเลยเพราะว่าตีอะไรมาจังที่ว่าเอเชียนข้าจะจะเราตีมาก็เลี้ยวสูรุ่งตัวอะไรโมนี่โอ้เทนเราได้ปุ่งทางมือดีสิอย่างสัวถ้าเราก็อะไรโมเล็กขึ้นมาเลยยังอีกคนเราลุบไปได้ทางมือเราไม่ก้ามบ่เลยโหโหอะไรโมเราตัวจับไปเราจะน่าจะรอเขาช่วยดูเราไม่ใช่เปล่าพี่ว่าตอนที่มาแบบเขาบอกพี่ว่าเลยเอามาตีทามีนาลูกเนาะดูเรียลูกเลย
ကိုကိုယ်တိုင်မခံစားလို့ရှိရင်အဲတိတ်ပြီးတော့မှမမြင်မသိဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလေတွေ့ရပြအရင်တခြားနေရာမှာလည်းကျွန်တော်ပြောပြရတဲ့တူပါအဲ့လိုမျိုးလေဟိုသွားကြားနားအောင်လိုက်တယ်ကြားလိုက်တယ်ဆိုလို့ရှိရင်ဗျအဲအဲ့ဒီအချိန်မှာနားအောင်လိုက်ကြားလိုက်တဲ့အခါမှာခံစားရတဲ့ပြောတော့ဒီခံစားချက်ပေါ့နော်ခံစားချက်ကတကယ်တမ်းကိုတွေ့ကြုံတဲ့အခါမှာပေါ်လာခံစားချက်နဲ့မတူဘူးပေါ့န
ဆိုလဲအဲ့လိုပဲဒီရဲ့အစာတက်ကသူ့အဖေဟိုဟိုပေါ့ပြန်ပြီးတော့မှမြင်အောင်လားပေါ့နော်ဆိုတော့သူတို့နှစ်ယောက်လုံးပေါ့ဒါတမီမွေးတဲ့အချိန်တာမွေးတဲ့အချိန်မှာမှဒီခံစားချက်ကိုပို့ပြီးတော့တည်အောင်ဆိုတော့ပြောချင်တာလူကကိုကိုတိုင်းခံစားမှာပဲဒါပို့ပြီးတော့နားလည်ဆိုတဲ့ဟာမျိုးပေါ့နော်ဟုတ်ဟုတ်ကဲ့ပါကျွန်တော်အဲ့လောက်ပါပဲကျေးဇူးပါတော့ကျန်လူတွေပြောပါအောင်ฮัลโหลอาจารย์จ๋าไม่ดีอกงเปี่ยวตัวแล้วโอเคเบรุเบยောက်ว่ะแล้วไม่ดีเอลัสပြောပါအောင်เอลัสฮัลโหลเอลัสကไลน์မကောင်းတင်နေခဏကဒီမျိုးဖြစ်သွားတာไลน์မကောင်းဖြစ်မယ်ဟုတ်ဟုတ်ခဏဒီမှာလဲအဲ့လိုပဲ connection တစ်ချက်ပျောက်သွားလို့อ๋อဟုတ်โอเคအဲ့ဆိုပြောပြောပါအောင်ဟုတ်ပါတယ်ခုနကဖုန်းလာနေတယ်ねအားကြောင့်မို့ဟိုစာအုပ်ဖတ်ဖို့ကြိုးစားနေတာအဲစာတူလေးဟုတ်စာတူလိုက်ရှာနေတာကောလိုက်ရှာနေရမဟုတ်ဘူးဖတ်ဖို့ကြိုးစားနေတာဒီမှာဘယ်လိုမှမဖြစ်ပစ္စလိတ်တွေပစ္စလိတ်တွေတော်တော်ဖြစ်နေတာဟုတ်တယ်တကယ်ကတော့ gist ကတော့ကြည့်ရတာတော့ဟိုပါပဲတည်ရမလားသူ့ကိုအဲအမေတော်အမရှက်တဲ့အတွက်ကြောင့်မလို့သူရှောင်းသွားပါရှောင်းသွားပေးမယ်ပေါ့ကောင်းအောင်မနေချက်ပေါ့မနေပါပေါ့အဲ့ဒါပါပဲအဲ့ဒါလေးတစ်ချက်ဖတ်ကြည့်ရအောင်ဘာမှတော့မဟုတ်ပါဘူးဒါမဲ့တော့မင်္ဂလာဆောင်မဖိတ်တာတော့เนาะတော်တော်ရင်နာဖို့ကောင်းတယ်เนาะသူ့အမေလေးဟုတ်တယ်အဲ့ဒါတော့ဟုတ်တယ်เนาะအဲ့ပေါ့လေ तू อ่ะဟိုမားတော့မားရယ်ပေါ့เนาะပြောရမှာတော်တော်ကြီးမားလို့ပြောလို့ရပါเนาะပြီးတော့လေတော်တော်ကြီးမားပြီးတော့မားဘာမှလို့လို့မရတဲ့အစုံမှာအဲ့လိုပေါ့ तू လှုပ်လို့ရတယ်လှုပ်ပေးတယ်ပေါ့เนาะအဲ့လိုပဲပေါ့ဒါမဲ့ကောင်းတာတော့အဲ့လိုလေဘယ်ပြောမလဲရှိတဲ့အချိန်မှာလှုပ်ပေးရတော့ပိုကောင်းလာပါလိမ့်เนาะ LS ပြန်လာရင်Hello. Hello. Okay. จ้าจ้าเลยครับ LS เปียวอ่ะไม่จ้าอูจริงๆเสียเปี่ยวตัวเปี่ยวตัวอินเทอร์เน็ตไลน์ไลฟ์ชาเนี่ยทีนี้ผิดๆแล้วเลยครับโอเคครับตะช้าอูเลยเปียวบ่าวบ่าได้ทับพี่แล้วเปียวจินาสิแล้วทับพี่แล้วมีน่าสิเดี๋ยวเราจะเปล่าบ่าวไปเดี๋ยวจะสิดิเลยฮัลโหลฮัลโหลเปลี่ยนยกละบาบีอินเทอร์เน็ตพัฒนาชาณีบา DLS ก็โฟนรีบูทลงได้อ่ะเลยป่ะเนาะโอ้เหี่ยวๆ sorry บาชาณีเลยลงปีพี่แล้ว sorry บา sorry ไปยกเลยไปนี่ป่าวเลยกูทําเนี่ยจะบาตะลงก็ไม่จ้าไล่อ่ะป่ะเนาะပြောจินน่ะเออคุณน่ะบลูมารีลงเลยกูปี้ลงไปตัวบาเลยพัฒนาโฟนอ่ะใต้ไม่เงินอินเทอร์เน็ตอ่ะใต้อึไม่เปลี่ยนขึ้นตัวLS wifi ပြဿနာတက်နေတော့လေမပြင်းရသေးလို့เนาะပြန်ပါအခုတော့ကြားပါလေကောင်းကြားတယ်အခုတော့အခုကြားပြီအခုကြားတယ်အခုဘယ်မှာရက်သွားလဲဆိုမသိလားနောက်ဆုံးဘယ်မှာရက်သွားကြားလဲမသိလားဟုတ်တက်သွားကျွန်တော်စီမှာပဲပြီးသွားပြီလေဟိုအော်နောက်ဟာကြံသေးရယ်အာမဆုမြက်လားဟုတ်ပြောလို့ရလို့ရှိရင်ပြောလို့ရတယ်ဟုတ်အော်ဟုတ်ကဲ့ပါဆုမြက်အဆင်ပြေလားအဲ့ဆို LS ကြံသေးတယ်ဟုတ်လဲဆိုမပြောရသေးဘူးဆက်ပြီးပြောလာပါလေခုနကလည်းဖတ်နေတော့ဟာကိုရေရှုထားတာပါနဲ့အေးရှုထားတာဟုတ်ပါဦးတော်တော်များများတော့လက်ခံပါတယ်ခုနကငယ်တုန်းကလေအဲ့လိုမျိုးအဓိကငယ်တော့တင်တဲ့ဟာအုံတော်တွေမဟုတ်လို့အရင်ဆွဲပြီးမကြံခဲ့တာလေဟိုအဲ့ဒါကိုစဉ်းစားနေရဒါပေမဲ့ဆိုငယ်တုန်းကရင်ထဲထီမိမိဖြစ်ခဲ့ရမှာအဲ့ဒါမျိုးလေးရလေအကိုကြီးတာကြီးတာလေကိုအဲ့ဇလန်းရင်ထဲမှာရင်ထီမိမိမကြံခဲ့သလားလို့ခံစားရတယ်ပေါ့နော်ပြောချင်တာငယ်တော့အတိုင်းပဲအလုပ်ချက်ခဲ့ရတယ်လို့ခံစားလိုက်ရတယ်လို့ခံစားအလုံးဝတိတ်ထားသဘောတရားကြီးအနက်အိပ်ပဲအတွေးခေါ်ရကိုယ်နောက်တယ်မရောက်ဘူးလို့ပြောပြီးခံစားရတယ်ဗောနော်ပြောချင်တာကိုနဲ့ဆိုရင်ဒါပြောချင်တာအရင်မငယ်တော့လေဟုတ်တယ်ဟုတ်ကိုနဲ့ဆိုပဲရွှေချောင်းရောက်နေပြီလေ73 74လေးရောက်နေပြီဆိုတော့လေတွေးတဲ့ခေါ်တဲ့အစင်းရောက်နေပြီဗောနော်ဒီ critical thinking တို့အဲ့လိုမျိုးနည်းနည်း empathy တို့ဗောနည်းနည်းသိမရှိသိရှိအောင်မသင်ပေးခဲ့သလားလို့ဗောနော်လို့ခံစားရတယ်ကိုကိုယ်တိုင်းလည်းမခံစားတတ်သလားဗောအဲ့ဒါမျိုးတစ်ချက်သတိထားမိရင်ပြီးတော့ဒီတူတူစာအုပ်လေးမြင်ဒီတူတူမရဲစာရွက်လေးမြင်မှာအော်ဒီစာရွက်လေးငါတိတ်ချပက်ကိဘူးပါလားဆိုအတွေးလေးပြန်ဝင်လာတယ်မင်းကတော်ဆွဲတိုက်တယ်အောင်တော့လေ
ti lo ti lo si me zalan o ti cha ma ti di bian phat ji lo ma ti ya le so ba bi lo nga ma chan ke le se kisa sin na ni ya nge nge le ke ya ta ya ba bi lo ong no de ma so sa tin ma chan ke ya le bo na da mo le chang sa mo lo la bo no ke lo chang sa mo bo a pyin sa ni ne ko phat mi nya po bi lo chan ke ma la so bi a twei win la le phat ro le a la ta chat bo no na ka ko ro ne pyu ya le so lak khan ma ye da ခုနဒီတချို့ချို့ကြသူ့အမေအလုံးကကုပေးလိုက်တဲ့ပုံစံမျိုးပိုပပန့်ပေးလိုက်တဲ့ပုံစံမျိုးပြီးတော့ဘာလို့မပြောရလဲပေါ့ပုံမကြည့်နေရလဲဘာလို့မပြောရလဲပေါ့အထိုင်စင်းသားနာပုံကြည့်ရလဲတိုင်းပဲသူ့သူ့အမြင်မတော်တာငြိမ်နေကြသလားပေါ့နော်မြန်မာပုံဝင်ကြည့်ရအဲ့လိုမျိုးငြိမ်နေပုံမကြည့်နေရလဲဆိုမထင်ဘူးပေါ့ဒါမှမဟုတ်လေအေးကိုထုမှာအိတ်ခစ်တော့ပဲငြိမ်ရငြိမ်နေကြသလားပေါ့နော်အတွေ့အကြုံပုံများလားပြောချင်တာဒီဒီဒါပြန်တွေးကြည့်ရော်လေဒီကိုမြန်မာနိုင်ငံ education system အကြောင်းပြီးတော့ဒီလူမှုအဖွဲ့အစည်းအကြောင်းပေါ့ပြီးတော့ကိုယ်ရည်အကြောင်းပါတယ်ပေါ့နော်ကိုယ်ရည်ဘာဖြစ်လို့မကြံခဲ့ရလဲဆိုပိုအိတ်တွေပဲအုံနောက်တွေမှာကြံခဲ့သလိုဖြစ်နေရတခြားဟာရတော့အားလုံးပြောတာတော့အဆင်ပြေလို့ထင်တာပါပဲကိုတန်းတို့ပြောတာတွေရောမျိုးပဲပြောတာလည်းထောက်ခံတယ်ပြီးတော့ချုပ်ပြောတာလည်းဟုတ်ပါတယ်တခြားတွေကြတော့လေကိုယ်ရည်မကောင်းတာပါကိုယ့်ကိုယ်နဲ့တွေ့ရမလားအခုကငါလည်းသူ့လိုများဖြစ်နေသလားဆိုရဲ့လိုမျိုးအဲ့လိုမျိုးတွေ့ဝင်လာတယ်ပေါ့နော်တခြားတွေကြရင်အဲ့လိုမျိုးအိမ်ကိုတပတ်လောက်မှဖုန်ခေါ်တာတို့ပါတော့ကိုယ်လည်းခုချိန်မှာလှုပ်တုံးဆိုတော့လေငါပဲလုံနေသလားပေါ့နော်ပြန်ပြီးတော့တွေ့အဲ့လိုမျိုးနည်းနည်းကိုယ်ကို reflect ပြန်ဖြစ်မိသွားတယ်ပေါ့ဒီဟာလေးကိုဖတ်တော့လေဒီထဲမှာအဝေးရောက်နေတယ်အဲ့လိုမျိုး reflect လေးဖြစ်ကြတာကိုစမ်းနေပါတော့ကိုစမ်းတရက်တစ်ခါဖုန်းခေါ်တယ်မလားအင်းကိုကျွန်တော်ကတရက်ကိုအနည်းဆုံးတစ်ခါကြာရင်နှစ်ခါသုံးခါဆိုတော့အဲ့လိုတော့မခံစားဘူးကိုစမ်းရ exception အေးဇက်မနေနိုင်တော့ဒီဇက်တက်လာပြီမရတော့ဒီဇက်မရတော့မရတော့ကြောက်ရမယ်ပါပြောပြတက်လာလောလောဆယ်ရောက်တာတရက်နေ့ရပဲရှိသေးရောဟာအိမ်ကိုလွားနေပြီ။ဘာဖြစ်လာမှာပေါ့နောက်ပိုင်းကျရင်အိမ်ကိုတော့မမေ့သွားနိုင်မယ်တလားလားနေ။နောက်ကျတော့မေ့သွားနိုင်မယ်။မဟုတ်ဘူး။အဓိကအဆောအဓိကအဲ့လိုဟိုလိုလားဟောတရားဟောအိမ်ကဆိုလို့ရှိရင်တော့ဘယင်မလေးကိုမနှက်စာဆိုင်းရင်တော့ဟာနိုးလာနေရောနိုးလာပြီလားမနှက်စာဆိုတော့ဒီမှာတော့ကောက်ကိုထလာလဲကောက်ကိုမနှက်စာကိုထလုံးနေရလို့ကြီးသနာပါတယ်ဟိဇယ်လေးချက်နီးပြုတ်နီးတင်ရတော့မယ်ပေါ့နော်အဲ့တော့ချက်နီးပြုတ်နီးတင်ပါလို့ breakfast ဘယ်လိုချက်ရမလဲပါမလဲကိုစိုင်းတင်ပေးလိုက်ပါကိုစိုင်း cooking skill ကောင်းတယ်မလားဘယ်ဟာကိုတော်တော်ကပိုကောင်းတယ်ကိုတော်တော်ကဟုတ်တာပဲလေအဲ့ဒါဆိုတိုင်းကြီးစီနေရရမေ့နေရဟုတ်တယ်ဟုတ်တယ်ကိုတော်တော်စီကနေတင်ယူရမှာကိုတော်တော်တင်နေမိုင်လေးဆိုတရေညိုညာဟင်းဘယ်တော့ဘယ်နောက်တင်ပြီးလို့တော့ဒါတင်ပါလေပရာတာတို့ဘာလို့ဝယ်ဟာလေတိလားရှားမပရာတာတို့ဘာလို့လေပရာတာတို့ဘာလို့ပေါင်မုတ်တို့ဝယ်ဟုတ်ကဲ့ I am no morning breakfast ကအဲ့ဒါပဲအမညာငောင်းနေပြီးတော့လေဟိုစိတ်ကြိုက်ဒီစကေတို့ကျပါဒီစကေတို့ပြီးတော့လက်ဖက်ရည်တို့တွေကိုပြီးတော့အသေးမလာဘာမှတော့ဝယ်ဘူးအဲ့ဒါလေစာလုံးပါမလားအခုဟာဟုတ်တယ်အခုစာလုံးမှာဆိုရင်လေ staple ပေါ့เนาะ staple ဆိုလို့ရှိရင်အချက်ပြုတ်ဆိုရင်အဲဒီဟို green pea တို့နောက်ပြီးတော့ဗာလဲဟိုပြောင်းမှုချွေထားပြီးသားဟာရယ်အဲ့ဒါတွေကအချိန်မီဟိုလှုပ်လို့ရတယ်ကိုဘာမှပါဘူးဟုတ်ဆွဲအဆုံးရှိပါရဲ့ခုနကမေးပဲပြောလို့ပလာတာဆိုလို့ရှိရင်လေပလာတာဆိုလို့ရှိရင်လေဟိုလှုပ်လိုက်အခုပေးလိုက်ပါဟုတ်အတော့ဈေးကြီးလို့တော်တာအေးဟုတ်တယ်လှုပ်စပြီးဟိုပြင်ပတ်စံစဝင်ပါတော့နေတော့အဖက်တင်းလောက်တော့ဖက်လို့ရပြီလားစအောင်လေဟုတ်ပါတယ်အပြူပြဲပြီးတော့မင်းဖက်ယူလိုက်ရတယ်အဖက်လားဖက်လို့ရလားမဲညို့မေတဲ့တမီအမေတိပြီတဲ့အမေဆိုတာကိုမွေးတဲ့တမီကိုတိတာပေါ့ငါ့ကိုအမေတော်ရမှာငါ့ကိုအမေလို့ပြောရမှာတမီရှက်တယ်ဆိုတာအမေတိပြီတဲ့ငါလဲမင်းကတော်အမေလို့ဖို့မတော်ဘူးတဲ့တမီးကုံမပြတ်အောင်အမေရှောင်ပေးပါမယ်ကွယ်တဲ့တမီးပါတာတွင်ဆိုလဲတမီးဝမ်းမြောက်ပါတော့တဲ့လိမ့်လိမ့်မမာနေရဲ့တော့တဲ့အဲ့ဒါလေးပါသူဆူတောင်းပေးမယ်ပေါ့နော်ဆူတောင်းပေးပါမယ်တမီးရဲ့အဲ့လိုမျိုးအကုန်လုံးတော့မဟုတ်ဘူးခုနကဟို Google မှာရှာရင်လည်းပြူပြဲပြီးတော့ဖတ်လိုက်တာ Google မှာတော့ရှာလိုက်တယ်ပေါ့နော်ညို့မေအမေရေးတဲ့စာဆိုပြီးတော့ Google တော့ရှာလိုက်တယ်ပေါ့နော်မုံလေးပဲတွေ့ရတယ်လို့မ
မမရတဲ့စိတ်ချာကြီးကြီးလင်းလေးဖတ်ဘူးတလားလို့စိတ်တယ်မှလေကိုစမ်းကြည့်ကြည့်ဟိုတော်ကြီးဝါလို့နော်ကျွန်တော်အเจ้าမှာတော့ကျတော့ဟိုသူတို့ပြန်လှုပ်ထားလာမှမသိဘူးနော်ဒီမှာကျတော့ဓာတ်ပုံက PDF ဆိုတော့လေအစင်းစင်းပြောင်းပြောင်းနေတယ်တိရမလား compress တွေလုံလုံနေပုံကဝါတေပြီးတော့မှဒါပုံတော့ဆိုဒါပဲကြံတော့စားမမြင်ရတော့ဟုတ်လိမ့်မယ်ဟုတ်လိမ့်မယ် PDF ကိုပြန်ထည့်ထားတာပုံနေနဲ့ထည့်ထားတာဟိုပါပြက်လိုက်မမြင်ရတော့ဟုတ်မယ်နော်အဲ့ဒီဒီနေ့ဇန်နာပြောမယ်ဆိုရင်ဒီကနနဦးနှစ်ဖက်ပေါ့နော်မြောက်ဖို့ကိစ္စကိုပြောရလို့မြန်နေပေါ့နမီဘက်ကလည်းအထိုက်လျောက်ဆုံးမတရားရှင်ဆုံးမှာပေါ့နော်အရင် extreme လည်းမဖြစ်စေနဲ့အဲ့ဒါလည်း panic kids ကလည်းခတ်တယ်သိလားအဲ့လိုမျိုးခလေးတရားကိုလေပြုစုပြောထားရတယ်လေနော်ဘသူကမှ training ရထားရလဲဟုတ်မနေဘူးလေလို့ဆိုတော့ကိုတို့ချို့ကြတို့အကောင်းဆုံးတို့အတွေ့အကြုံကတို့သိလိုက်တာတို့ချို့ကြအဲ့လိုမျိုးခုနသူ့မိဆိုရင်လည်းသူ့သမီးကောင်းတဲ့ခြင်းနဲ့ပဲရောက် extreme ပဲရောက်သွားတယ်ပေါ့နော်တို့ချို့ကြလည်းအရင်စီကံတင်ချက်တဲ့ပဲရောက်သွားတာဆိုတော့ priority နဲ့ပတ်သက်တာလည်းနည်းနည်းပေါ့နော်လိုတယ်လို့ထင်တာပဲသိရမလားအဲ့လိုမျိုး education နဲ့ပတ်ကိုသွားတဲ့ခါကျရင်လည်းနည်းနည်းလေးလိုတယ်အဲ့ဒါကိုခံစားရတယ်နောက်ပြီးတော့ဟိုကလေအငင်းပွားရည်လည်းရှိရဲ့ဗျာအခုအလွန်ခဲ့တဲ့ဒီနှစ်ပိုင်းနေမှာဆိုရင်တချို့တွေကပြောရဲ့ဗျာကလေးတွေကဟိုပေါ့အဲ့သူတို့ပြောအရင်ကျွန်တော်တို့ငယ်တုန်းကကြောက်ပါဗျာကလေးတွေကိုအရန်ဖိတာတည်ရမလားအလုံးနဲ့ရိုက်မယ်လေဘာလဲအဲ့လိုလေကလေးတွေကိုတိတ်ပြီးတော့ဟောင်းပြောအခုနောက်ပိုင်းကျတော့ကျောင်းနေမှာလဲအဲ့လိုလေအများရဘူးဘာလို့လဲဖြစ်တာပေါ့နော်ဖြစ်တာဆိုတချို့လူကြီးတွေပြောတာကြားရပေါ့နော်အာကလေးတွေကဟိုပေါ့ရိုင်းလာတယ်ပေါ့ဒီအဲ့လိုပေါ့သူတို့တွေကလှုပ်ချင်တာလှုပ်တော့တာနောက်ဆိုလို့ရှင်အဲ့အဲ့လိုပေါ့အဲ့လိုမျိုးတွေပြောကြရလဲကျွန်တော်ကြားရပေါ့နော်အဲ့လိုမှန်မှန်တော့လေဒါဆုံးဖြတ်ရတော်တော်ခက်တယ်ပေါ့မမယူကြီးမှာပဲတည်မှာပဲထင်တယ်ကိုဟုတ်ဗျာကိုယ်လည်းတင်ကြီးမှာတည်မှာပေါ့ဟာယူခိုင်းနေရကိုတနာကတော့လုံးပြီဆက်ပြတ်လုပ်လိုက်လေကိုဦးဆောင်ဆက်ပြတ်ရဲ့ဆိုဖော်လို့တော့မှာပေါ့ကိုတနာတော့ဂိုင်းကျုပ်လေအကိုအဲ့ဆိုအကိုအရင်စားမှာဟုတ်တယ်အကိုကရှေးစားတော့ဂိုင်းကျုပ်ဘယ်သူပြောတော့ဂိုင်းကျုပ်ဟုတ်အကိုရဲ့သကားပြောတာအဒီအချိန်ပါကဂိုင်းကျုပ်ဖြစ်နေတာဆိုတော့အကိုရှေးဆောင်လမ်းပြမှာကိုညီမတို့တင်းမြောက်ထားတယ်။ဟုတ်တယ်။ဘုရားကျောက်ဖို့ကောင်းလိုက်ကြ။အဲ့လိုအဲ့လိုမျိုးပူချောက်ဖို့။အားလဲဟိုရှေးဆောင်နွားလားအပေါင်းနွားလားရှေးဆောင်ပါဆိုလားအဲ့ဒါသွားမှာဆို။ပါဆိုလားနွားဆိုရင်နွားပြောလိုက်။ Sorry ။ Look နဲ့ထွက်သွား။အဂျိုကြီးတကားကနေသွားမှာရှေးရနေလို့လား။ဟုတ်ပါအောင်ကတော့ကတော့ပေါ့ရှေ့ဆောင်နွားလားဖြည့်ဖြောက်သွားမှနောင်နွားတရိုက်ဖြည့်ဖြောက်လိုက်မှာလားမမေ့ဘူးဟုတ်လားလက်ချွတ်တာကျွန်တော်နွားကိုဘယ်လဲမပြောချင်လို့ကြော်မလို့စားမကြော်နဲ့ပတ်စုထွက်သွားလဲပါရှေ့ဘောစုလာတော့အရှိရနှလုံးလောက်ပျော်ပြီးတဲ့အချိန်မှာသူကောင်းကောင်းနားလေလိုက်ဒါပေမဲ့လုံးဝထိုင်းလို့ဗလေးအုပ်လို့ပြင်ရတော့ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီသူတို့ recording နေဖမ်းထားပြီเนาะအေးစပါဟာတာပါဟာတာပြောရှင်ဟာတာလေးပြောနေတာเนาะ disclaimer เนาะဒါ personal မပါကြီးเนาะပြောရှင်ဟာတာလေးပြောနေကြတာပါအောက်ကအောက်က disclaimer ဖြစ်ပြီးသားပါ Danny တွေ့ပါတယ် Danny လည်းပျောက်နေကြပြီဟုတ်တယ်မနေ့ Danny လည်းအားလိုက်ငါပဲထောင်နေပါတယ်နောက်အားနာတတ်ကြပါလို့เนาะရှင်လာကြပါဦးလို့ဟုတ်ပါဘီဟုတ်ပါဘီအဲ့တချင်းရကြမလားဒီတချင်းလေးအမေတချင်းလေးပေါ့ဒီနေ့တော့အမေတချင်းပေါ့ဟုတ်တယ်အမေတချင်းဖွင့်ရမယ်ချင်းဆိုဘယ်တချင်းဖွင့်ရလဲဒါနဲ့တန်းမင်္ဂလာပါမောင်လေးမတည်တာကြာပြီတွေ့ထားပြီမင်္ဂလာပါခင်ဗျာတချင်းပေါ်လိုက်တော့မတွေ့အောင်ကြာဘယ်ဟုတ်မတချင်းနာမည်အောင်ခုနကမိဝါပြန်မယ်အော်ထူးရင်တင်ရဲ့လေဘာလဲတူနိုင်မဲ့မြစ်တာလေအားလည်းမစိုးဘယ်လိုနေလဲချားလူတွေရောမိကြည့်ပါဟုတ်တယ်အဲ့ဒီတချင်းလေးဆိုရင်ဆိုကွက်တီပဲဟုတ်အဆင်ပြေပါတယ်မေးပဲအဆင်ပြေခွင့်လိုက်ရပြဿနာမရှိဘူးကိုစားတစ်ချက်ချပေးပါနော်သူနိုင်မေးရတယ်အဲ့ဒါအရင်လာခဲ့ပါအောင်နော်နိုင်မေးရတယ်ဟုတ်တယ်ဟုတ်လားသူနိုင်မေးရတယ်နာတီးဟုတ်တယ်အဲ့ဒါပဲရတယ်နာဟုတ်တယ်နိုင်မေးရတယ်နာအဲ့စကားပြောကြားရဟုတ်ဟောလေကျွန်တော်စကေဂျူးလေးတစ်ချက်ပြန်ပြောပြပေးပါလားဟုတ်ကဲ့အဲ့ဒါပုံမှန်အခုက Sunday နဲ့ Monday ပြောင်းသွားတယ်ပေါ့နော်7နိုင်ရ7နိုင်ပါပဲလို့အဲ့လိုမျိုး weekday နဲ့ weekend ကြားခွာယူထားတယ်ပေါ့နော် Monday ရ Sunday ရနှစ်ရက်တနင်္ဂနွေတနင်္လာပါလို့လည်းနဲ့နော်ဟုတ်ကဲ့ပါခင်ဗျာအခုအဲ့လိုဆက်ဖတ်နေတဲ့စာအုပ်ကဆရာဦးပိုးကြားရေးထားတဲ့
ကိုတွေ့ဝတ္ထုများဆိုစာအုပ်ပေါ့နော် Telegram မှာ ping ထားတဲ့စာအုပ်လေးတိတာအခုလည်းဆိုဖတ်နေတာမင်းကတော့ရောက်နေပြီဆိုတော့အနည်းဆုံး10ခုတော့ရောက်နေပြီထင်တယ်အခုမှ16ခုရှိရထင်တယ်မမအောင်ဆိုရင်လေအဲ့ဆိုပြန်တော့ပြန်ရအောင်ဟုတ်နောက်တစ်ပတ်ကျရင်တော့ try တိုင်းပါတိုင်းပါလာအပိပါလူတွေအရင်နေနေတယ်ပေါ့နော်အရင်ကလူတွေတော်တော်လေးနေနေတယ်အဲ့တော့ကိုဆိုင်တချင်း ready ဖြစ်ရလဲဆိုလမ်းပြောနော်အဲ့အတန်ရိုဘော့တန်ရပြီအဲ့ကျကြားတယ်အဲ့ကြားတယ်ကြားပြီโอเคဖွင့်လိုက်တော့နော်ဖွင့်တယ်ပေါ့နော်โอเคပါโอเคပါတချင်းက live ဖတ်ပါတယ်အတော်ပဲကြည့်ပါI'm not afraid to die.
Okay, Papi. Tami Mita Lee, Bono, Dini. Tami Mita for Candy. Okay, Ba, Lusro Along, Legisitamari, Lesro now, but the Ningan we need in our name, Jandu Jameno. I'll do Along, Lela Jamu Pibade. Good night, Bano. Sorry, but he's a Lajo, not any Lajo, no, he's a. He's a team Jamu, and I should name hold on. What's the night that Dino? 9:30 เนาะ